မာာ eပ် ်သ naအ ma lesသ eta etaျာမာကသ ma toù teထလ ma teထ aù oတမkur။ မယားတင်မရထိုက်တဲ့အခွင့်အရေးတွေအခွင့်အလမ်းတွေအစင့်တန်းတွေကိုမတရားတဲ့နည်းနဲ့ရယူဖို့အတွက်ဒဇူလဆောင်းပေးကမ်းခြင်းအဲ့ဒီတိုင်းပဲအမှန်ကိုအမှန်အမှားအမှားကိုအမှန်ပြုလုပ်ဖို့အတွက်ဒဇူလဆောင်းပေးကမ်းခြင်းကိုရစ်ဝတ်လုခိုးဆိုပါဟဒီးယါဆိုဒီမှာတူနဲ့တူအပြာနာချိကေမှုရေတိုးပွားလာဖို့အတွက်အဲ့ဒီတိုင်းပဲ တို့ရဲ့ပတ္တမှုတွေပိုပြီးခိုင်မြဲလာဖို့အတွက်တအုပ်တို့တအုပ်လက်ဆောင်ပေးကမ်းခြင်းကိုဟဒီးယါလို့ခေါ်ဆိုပါတယ်ရှရီယတ်တရားတော်ကနေရ िश्वत ကိုအထူးတလဲဟရမ်အဖြစ်နဲ့သတ်မှတ်ထားပါတယ်ဟဒီးယါကိုတော့ရှရီယတ်တရားတော်ကနေမစနူန်အဖြစ်နဲ့သတ်မှတ်ထားပါတယ်ပြောကြလဲဆိုတော့ရဗီယာတော်မြောင်များစွာမှာလာရှိတဲ့တမန်တော်ဆလ္လာလာဟူအလัยဟီဝဆလ္လမ်ကမိမိအသဟာရ်တို့ကိုဟဒီးယါလဆောင်း ဖေးလေပိဋ္ဌာရှိတဲ့ဆိုပြီးသိရှိရပါတယ်အဲ့ဒီတိုင်မှာတမောပြေဆလ္လာလာဟူအလัยဟီဝါဆလမ်ကမိမိအစ်ဟ ाब တော်တွေကိုတဦးနဲ့တဦးအပြန်အလှန်ချစ်ခင်မှုတွေတိုးပွားလာဖို့အတွက်အပြန်အလှန်ဟဒီးယားလဆောင်ပြီးပေးကမ်းကြဖို့ဆော်ဩတိုက်တွန်းတာရာကိုလေသိရှိရပါတယ်ဥပမာအနေနဲ့ရေဗာတော်တော်မှာတမောပြေဆလ္လာလာဟူအလัยဟီဝါဆလမ်ကအမိန့်ရှိတော်မူတဲ့တဟာဒေါတဟာဘူ အသင်တို့အချင်းချင်းတအုပ်တအုပ်အပြဟလှဟဒီးယားလဆောင်းပေးကံကြပါအဲ့လိုဟဒီးယားလဆောင်းပေးကံခြင်းအဖြစ်အသင်တို့အဲမှာအသင်တို့တအုပ်နဲ့တအုပ်ချစ်ခင်မှုတွေပိုပြီးတိုးပွားလာကြမှာဖြစ်ပါတယ်ဆိုပြီးတောမိုဆလ္လာလာဟူအလัยဟီဝဆလမ်ကအမိန့်ရှိတော်မူတယ်ဒီတော့ကြောင့်ဒီတစ်ခါဒီကိုကြည့်ပြီးဘာတိရှ်ယာဒလဲဆိုတော့ဟဒီးယားလဆောင်းပေးကံခြင်းကဆุนနတ်တော်တိအဖြစ်ပါတယ် အရိတိုင်းဟဒီယလာဆောင်းပိကဂျင်းဆွနတ်တိုတိအဖြစ်လိုဟဒီယလာဆောင်းကိုလခန်ရယူခြင်းကလည်းဆွနတ်တိုတိအဖြစ်ပါတယ်ပတ်ကြောလဲဆိုတော့ဥခါရီတန်တော်မြတ်ရေဝါယတော်မြောင်းများစွာမှာလာရှိတဲ့ဥပမာနေနဲ့ဟဇတ်အဘူဟူရိုင်ရာရဒီအလာဟူတာလာအန်ရီဝါယတခုမှာလာရှိတဲ့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလ္လမ်ထန်လို့အခိုင်အေးအသာတော်ဒဇုံတရားရောက်ရှိလာတဲ့ဆိုပါကတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလ္လမ်က အရိအစာတောက်ဟာအကေရွတ်စဒကာဖြစ်မယ်ဆိုရင်ကိုယ်တိုင်စားတုံးခြင်းမရှိဘဲမိမိရဲ့အစ်ဟာဘတော်ဒီကိုစားတုံးဈေးလိုက်တယ်ဆိုပြီးတင်ပြထားပါတယ်အကေရရောက်ရှိလာတဲ့အစာတောက်တုံးစုံတရားအကေရွတ်ဟဒီးယာဖြစ်မယ်ဆိုပါကတမရွတ်မိုဆလ္လာလာဟူအလัยဟီဝဆလ္လမ်ကိုအရိတိုင်မယ်တမရွတ်မိုဆလ္လာလာဟူအလัยဟီဝဆလ္လမ်ရဲ့အစ်ဟာဘတော်ဒီကိုအလုံကိုနှစ်ခြိုက်စွာဖြစ်အပါတရ 57ရဲဆိုပြီးရဝတ်မှာတင်ချာထားပါရဲအဲ့ဒီတိုင်ပဲဘူခါရီကျမ်းအမှတ်ရဲ့နောက်ရဝတ်တစ်ခုမှာရှိတဲ့တေယတမောရမြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကဟဇတ်ဘရီရာရာဒီအလာဟူတအာလာအန်ဟာတခိမတ်ထံကြွားမြန်းသွားတဲ့အခါမှာဟဇတ်ဘရီရာရာဒီအလာဟူတအာလာအန်ဟာတခိမတ်ထံပါမှာသောတကာအတာတချူယောရှိနေရာကိုတွေ့မြင်ရပါတဲ့အဲ့ဒီအတာချက်ပြုတ်ပြီးတဲ့နောက်တမောရမြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကစာတုံးတော်မူတဲ့ သန္တေနာမူဗီနောဘာအမိတ်ရှိလဲဆိုတော့ဒီအတားကဗ리ဒာအတွက်တ <c oughs> ော့စွာဒကာဖြစ်ပါတယ်ဒါပေမဲ့ဗ리ဒာရဲ့ဝါစတာနဲ့အเจ้าခံနဲ့ငါကုရွန်မြတ်ထံရောက်ရှိလာတဲ့အတွက်ကြောင့်ငါကုရွန်မြတ်အတွက်ကဟဒီးယားဖြစ်ပါတယ်ဆိုပြီးတမန်တော်ဆလ္လာလာဟူအလัยဟီဝဆလမ်ကအမိတ်ရှိတော်မူတဲ့ဒီဒီပါယာတော်ရီကိုကြည့်ခြင်းအားဖြင့်ဘာတိရှိရလဲဆိုတော့ဟဒီးယားလက်ဆောင်ပေးကမ်းခြင်းကဆุนနတ်ဖြစ်လို့ဟဒီးယားလက်ဆောင်ရယူလက်ခံခြင်းကလည်း ဆุนနတ်တော်ဘာဖြစ်ပါれဆိုတာကိုကျွန်တော်တို့သိရှိရပါတယ်အကယ်ရျရျတရားရောဂါနည်းတာမည့်ချက်တစ်ခုတခုလာရှိခြင်းမရှိဘူးတစုံတရားတာမည့်ချက်မရှိဘူးဆိုပါကဟဒီယလာဆောင်ကိုယခုလက္ခဏလက်ရံမှာဖြစ်ပါတယ်အထူးတစ်ဖြစ်အရာသုံးခုနဲ့ပတ်သက်ပြီးဘယ်တော့အခါမှအကြောင်းမဲ့မင်းဆိုတင်မှုယခုလက္ခဏလိုက်တင်တဲ့ဆိုပြီးသိရှိရပါတယ်အဲ့ဒီအရာသုံးခုကပါလဲဆိုတော့ కై తో ఉట్ యా గ ఆతిన్ గో మి ఉన్ లసౌ పీ మే తో మో పా గ యీ మోయ లసౌ పీ మే తో మో పా గ నో లసౌ పీ మే సో బా గ అరి యా తౌ గో గో షరియత్ కే షురా ఓ యా నసౌ తియా తా మి చే మషి ము సో బా గ అరి యా గో లఖన్ యా యు లాయ య మా ఫిట్ ပါడే బా జో లే సో တော့ షమాయిలీ తిర్మిజీ ရေ రివాయత్ తో రవా మలాషి రే హజత్ అబ్దుల్లాహ్ ఇబ్న్ ఉమర్ రదియల్లాహు తాలా అన్ హుమా తఖేంగా సిం పయా నో మురే တော Than ်မ ah ုဆလ္လ no ာလ so, <c oughs> so ာဟူအ vale လัยဟီဝဆလမ်ကအမေရှိလဲဆိုတော့အကယ်၍အတင်တို့ကိုလူတဦးတယောက်ကအာရ၃ခုလက်ဆောင်ပေးမယ်အဲ့ဒီအာရ၃ခုကအကယ်၍လူတဦးတယောက်ကအတင်ကိုမိအုံးလက်ဆောင်ပေးမယ်တုံးဟုတ်ပါကရေမွေးလက်ဆောင်ပေးမယ်တုံးဟုတ်ပါကနို့လက်ဆောင်ပေးမယ်ဆိုပါကအာရ၃ခုကိုဘယ်တော့အခါမှမငင်းဆိုတဲ့မူရယူလိုက်ရမှာဖြစ်ပါတယ်ဆိုပြီးတတော်မုဆလ္လာလာဟူအလัยဟီဝဆလမ်ကအမိရှိတော်မူတဲ့ အဲ့ဒီတိုင်မှာရဝါယတ်တော်မြောင်များစွာမှာလာရှိတယ်အဲ့ဒီအရာသုံးခုအနက်ကတခုခုတမန်တော်စလ္လာလာဟူအလัยဟီဝဆလမ်ကိုအကေတူတျာ်ကောလာဆွန်ပီရယ်ဆူဘာဂတမန်တော်မြတ်စလ္လာလာဟူအလัยဟီဝဆလမ်ဘေဒောအခါမှာညင်းဆိုလိမရှိဘူးရယူလိုက်တဲ့ဆိုပြီးရဝါယတ်တော်မြောင်များစွာမှာလာရှိပါတယ်ဒီအတွက်ကြောင့်ရှရီအတ်တရားတော်ကနေတာမျစ်ချက်တစုံတရားမရှိဘူးဆိုပါကတဘောကဟာဒီယာလာပိတော့အရာဒီဟာရမ်အယာမဟုဘူး अरे टाइम अच्छा तू या मोहबू तो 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 को पैने आया तो अकेट ऊट यौका लस पी मै सुभागा मशीबू सुभागा अरे इे गो लखन ते मारे अठू तफिये अखो न्या खेरे या तोंगू गो अकेट ऊट यौका लसपी मैं सुभागा लौमा मे सो तेबू बाजो ले तम्रहलम का ले अरे या तोंगू गो ट ऊट यौका लसं पी रे सुभागा भेदो खामा तम्रहलम का निय सो जीबू जाओ लख या युते बारे सो भी तें ပြထားပါတယ်ဆလဘီတို့ကျွန်တော်တို့တិရှိရမယ်အချက်တချက်ကပါလဲဆိုတော့ဘယ်လို lesson တွေကိုဘယ်လိုပုံကိုတွေကလက်မခံတင်မှုလဲဒါနဲ့ပသက်ပြီးကျွန်တော်တို့တိရှိထား वो လိုအပ်ပါတယ်တီမူးဇီရှရီဖ်မှာရဝ ਾਇ တ်တော်တော်လာရှိတဲ့ဟဇတ်မူအဇ် बिन ဂျဘယ်ရဒီအလာဟူတာအာလအန်ကစင်ကျွန်တော်မူရယ် عن معاذ بن جبل رضي الله تعالى عنه قال بعثني رسول الله صلى الله عليه وسلم إلى اليمن فلما سرت أرسل في أسري فرددت حضرت معاذ بن جبل رضي الله تعالى عنه one who was the صلى الله عليه وسلم one who was ခရီးထွက်နေတဲ့အဲ့လိုခရီးထွက်နေတဲ့အချိန်မှာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကနောက်ကနေဆော်ဘာတပားကိုဆွဲလွတ်ပြီးတော့ကျွန်တော်ကိုပြန်ပြီးစင့်ခေါ်ခိုင်းတယ်အဲ့ဒီဘောမှာကျွန်တော်ပြန်ရောက်လာခဲ့တယ်ပြန်ရောက်လာတဲ့နောက်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကဗာမေရှိလဲဆိုတော့ဖကာလာအတဒရီလီမဘာအတ်တူအီလိုက်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကဗာမေရှိလဲဆိုတော့အိုမူအာဇအစ်တင်ကိုငါကိုယ်တော်ဗာချုပ်မှုပြန်ခေါ်ရတယ်လဲဆိုတာအစ်တင်တိပါသလား နာဗတ္တာဗီရတမရမဆလလာဟူအလัยဟဝဆလမ်ကကိုရဲဘဲဖီချာရမှုတဲ့လာတူစီမန်နာရှိုင်အန်ဘီဂေရီအစ်ဇနီဖအင်းဖအင်းဟူဂူလူလွန်အူမအာဇ်အတင်သနိုလက်ဆောင်လက်ဆောင်တရားဘဲတော့အခါမှရောက်ရှိစေခြင်းမပြုတ်ပါနဲ့တဘောကတဦးတယောက်ကအတင်ကိုလက်ဆောင်လာပေးမယ်ဆိုပါကအဲ့ဒီလက်ဆောင်အတင်လက်ခံရယူခြင်းမပြုတ်ပါနဲ့ငါကိုတော့ရဲ့အီဂျာဇတ်မရှိဘဲနဲ့ खुन चू झ मसी बहन लस तखू खू या यूझ मप्यू बान सूबी तम्रम सल्ला वसलम गाई सिर बा इन नोलू नाको ये इजाज़त मसी बेन खुन टू जय मसी बहन लसऊ या यूल मै सुबागा धागा खयानत पेफे में डी तो जाओ लसऊ या यूझे मप्यू बाने सूबी तम आयत भागो तिलावत जा वहींमा वह मल कयामा अचें तो दुनियामा खयान पीरुखेर सोभाग अको हा कयाम ने चा खयान थाने वा प्यालैमे पारे सू भी चल को मा तथा पा ले दाओ तुका मिलिकलोण सल अहल वसलम गैर मोरीमा ओ मो आज अतेंगो दि चन्ना बट तब भीर धरी पे बेल

ဘာတိရှိရလဲဆိုတော့အကဲအတင်ဟာတရားသူကြီးဖြစ်မဲ့တုံမဟုတ်ပါကတရားသူကြီးကဲ့သို့အာဏာရှိသောပုဂ္ဂိုလ်ဖြစ်မဲ့တုံမဟုတ်ပါကတာဝန်ရှိသောပုဂ္ဂိုလ်ဖြစ်မဲ့ဆိုပါကအတင်ဟာလူတိုင်းရဲ့ဒါဝတ်ပိဖေခေါ်မှုကိုလက်မခံသင့်ဘူးအဲ့ဒီတမ်းပဲလူတိုင်းရဲ့ဟဒီးယာလက်ဆောင်ပေးခြင်းကိုလက်မခံသင့်ဘူးဆိုပြီးတင်ပြထားပါတယ်ဒါပေမဲ့အစ်စ်နဲ့ပသက်တဲ့ပုံကိုယ်လေးရွေးမျိုးတော်ဆက်တဲ့ပုံကိုယ်လေးအကဲဒါဝတ်ပိဖေခေါ်တွဲမှုမဲ့ဆိုပါက အလိုပုဂ္ဂိုလ်ရဲ့ဒါဝတ်ပြဖိခေါမှုကိုလက္ခဏခွင့်ရှိတယ်အဲ့ဒီပုဂ္ဂိုလ်ရဲ့ဟာဒီယာလက်ဆောင်ပေးခြင်းကိုလက္ခဏခွင့်ရှိပ <c oughs> ါတယ်ဆိုပြီးတင်ပြထားပါတယ်အိုကာနာယဒအူဟူကဘလနစဘီဟီအလာမန်စဘီလ်ကဇာအကယ်၍ဒဇိန်တိအောင်အတင်ကိုဒါဝတ်ပြဖိခေါ်မဲ့ကျွေးမွေးမဲ့အဲ့ဒီတိုင်းမဲ့လက်ဆောင်တွေပေးမယ်ဆိုပါကအဲ့ဒီပုဂ္ဂိုလ်ကိုကြည့်ရမှာဖြစ်ပါတယ်အတင်ယာဒူအနာမယခင်အလင်အဲ့ဒီပုဂ္ဂိုလ်ခေါ်ဝေါ်ကျွေးမွေး လေရှိသလားအဲ့ဒီတမ်းပဲယာဒူအနာမရခင်အလီယင်အဲ့ဒီပုဂ္ဂိုလ်ကအသင်ကိုလက်ဆောင်ပေးလေရှိသလားမရှိဘူးလားအကယ်၍လက်ဆောင်ပေးလို့ရှိသောပုဂ္ဂိုလ်ယာဒူအနာရပြီးတဲ့နောက်လဲလက်ဆောင်ပေးလို့ရှိသေးတယ်ဒါဝတ်ပိပိခေါ်သူမျိုးလည်းရှိသေးတယ်ဆိုပါကအဲ့လိုပုဂ္ဂိုလ်မျိုးရဲ့ဒါဝတ်ပိပိခေါ်မှုကလက်ခံမယ်ဆိုပါကလက်ခံဝင်ရှိတယ်အဲ့ဒီပုဂ္ဂိုလ်ရဲ့ဟဒီးယားလက်ဆောင်ပေးခြင်းကိုအကယ်၍လက်ခံရယူမယ်ဆိုပါကလက်ခံရယူခွင့်ရှိပါတယ်ဆိုပြီး मोहशिगा टिमप्या मोइन उल हकाम सुरे चंसा उमा अल्लामा अल्ला उद्दीन अबुल हसन अली बिन खलील रहमा गा पा टिमप्या उमरो अब्दुल अजीज अल हदििया हजरत उमर बिन अब्दुल अजीज रहमोल्ला गिमी खिका

तोरमो सल्लाम का नि सोजे मशीब है अरे पक को हदिया को ची फ्यूसवा लखन नो मुबार है अतेंगा बाजो मो लसांगो हदिया लसांगो लब खाया बादल है अलो सोर का खामा हजरत उमर बिन अब्दुल अजीज रहमोल्ला का बाटे चाल है सोरो फकौल का हदियतन वलना रिश्वा तोरमो တဘေမေချွန်ရိုရဲ့ဟက်မားချွန်ရိုအတွက်ကြတော့ဒါကရစ်ဝတ်ဖြတ်သွောင်းနိုင်ပါတယ်။ဘာကြောင့်ရစ်ဝတ်ဖြတ်သ <c oughs> ွောင်းနိုင်တယ်လဲဆိုတော့အဲ့ဒီအချောင်းကိုဆလတ်ပီဟဇတ်မုမ္မဒ်ဘင်အဗ္ဒူလအဇီဇ်ရဟမောလနာကအမန်ရှိရမူတဲ့လီအန်နဟူကာနာယူတကာရ်ဘူဘီနူဘဝတိဟီလီနူဘဝတိဟီလာလီဝီလာယတိဝနဟ်နူယူတကာရ်ဘူအီလိုင်နာလီလဝီလာယ။တမန်နိုဆလလာလာဟူအလัยဟီဝဆလမ်ကိုလူတွေကဟဒီအလ္လာဟ်ဆွန်ပီရယ်ဆူရာဂတမန်နိုရဲ့နူဘဝတ်ကြော hadiyalla song pe kan yin chit de tawna nassallahu alaihi wasallam ne wilayat jaw tawna nassallahu alaihi wasallam ne yadu anade jaw tawna nassallahu alaihi wasallam go hadiyalla song pe ni jarar ma houp go chanoe go luu re ga chanoe re wilayat jaw chanoe re yadu anade jaw luu re ga lat song pe ni jarar phit de ati twa jaw chanoe re hak ma daga risbat phit twa nai de ati twa jaw chanoe lo lak khan ya yujin ma shi ba mu so bi حضرت عمر بن عبد العزیز رحم الله گا อัลุဖြीချလိုက်ပါတဲ့니တို့ကြောင့် ሙ အင်းุล हुक्काम မဘဲဆလပီဘာတင်ပြထားလဲဆိုတော့ဘယ်လိုပုံကိုယ်တွေကဘယ်လိုလက်ဆောင်မျိုးကိုလက်မခံသင့်ဘူးလဲဒါနဲ့ပတ်သက်ပြီး ሙ အင်းุล हुक्काम မှာတင်ပြထားပါဗ ारे အကယ်၍အတင်ကတရားသူကြီးဖြစ်မဲ့တုံမောပါကတရားသူကြီးကတော့ယာဒူအာနာရှိတဲ့ပုံကိုယ်တော့ဥဥဖြစ်မဲ့တာဝန်ခံတော့ဥဥဖြစ်မဲ့အဲ့အတိုင်းပဲ လူတွေအကျိုးတေပေါဆိုရနေတဲ့ रूप ေမေဆိုပါကအတဲ့နပတ္တိဟဒိယာတဲ့လမခန့်တင်မှုအကျိုးသောဟဒိယာတွေကိုလက်ခံရယူခွင့်ရှိတယ်လို့အကျိုးသောဟဒိယာတွေကိုလက်ခံရယူခွင့်မရှိပါဘူးဆိုပြီးတင်ပြထားပါတယ်ပရမအုပ်ဆုံးပုံစံဘာတင်ပြလဲဆိုတော့အကယ်၍အတဲ့ကိုလ ाया ုတ်ပြီးဟဒိယာပေးနေရပုဂ္ဂိုလ်ကိုကြည့်ရမှာဖြစ်ပါတယ်အတဲ့ယာသူအနာမယခင်အလျင်ပေးလေပေးထားရှိတဲ့ပုဂ္ဂိုလ်လား တို့ဘောကပေးလိပေးထမရှိတဲ့ပုဂ္ဂိုလ်လားယာရုအာနာရရှိတောပြီ <c oughs> းမှအကိလက်ဆောင်ဟဒီးယားလက်ဆောင်ပေးတယ်ဆိုပါကအဲ့လိုပုံစံမျိုးမှာအဲ့ဒီပုဂ္ဂိုလ်ရဲ့အဲ့ဒီပုဂ္ဂိုလ်ရဲ့ဒီဟဒီးယားလက်ဆောင်ကိုလုံးဝလက်မခံတင်ပါဘူးရစ်ပတ်ဖြစ်တွားနေပါလေ။ဘာကြောင့်လဲဆိုတော့အကိကဒီပုဂ္ဂိုလ်ကယိုတာတဲ့ပုဂ္ဂိုလ်ဆိုရင်အသင့်ကိုယာရုအာနာမရခင်ကတည်းကအသင့်ကိုလက်ဆောင်ပေးလိပေးထားရှိမှဖြစ်ပါတယ်။ဒါပေမဲ့ လက်ဆောင်ပေးလေပေးထားမှရှိပဲအခုမှယာဒူအာနာရပြီးတော့မှလက်ဆောင်လာပေးတယ်ဆိုတော့ဖြစ်နိုင်တဲ့အချက်တစ်ချက်ကပါလဲဆိုတော့အကဲအဲ့ဒီပုံကိုနဲ့ပတ်သက်ပြီးမှုကင်းတစုံတရားဖြစ်ရှိလာပါကအသင့်ကိုဟဒီးယာလက်ဆောင်ပေးထားတဲ့အတွကြောင့်အသင့်ရဲ့ယာဒူအာနာကိုအသုံးချပြီးအဲ့ဒီပုံကအတုံးမြတ်ထုံနိုင်ပါတဲ့ဒီအတွကြောင့်ဒီဟဒီးယာကဟဒီးယာမဖြစ်ဘဲနဲ့ရစ်ဝတ်ဖြစ်သွားနိုင်ပါတဲ့ တိအတွက်ကြောင့်မွအင်းနလ်ဟူကမ်မတင်ပြထားတဲ့အဲ့လိုပုံကူဖြစ်တဲ့ဆိုပါကအဲ့ဒီပုံကူရဲ့လောဟာဒီယာလက်ဆောင်ကိုလုံးဝလက်မခံတင်ပါဘူးလက်ခံရယူခွင့်မရှိပါဘူးဆိုပြီးတင်ပြထားပါဗျ။အကြိအတင်နားမလည်တဲ့အတော်ကြောင့်မသိတဲ့အတော်ကြောင့်ရှရီအတ်ရဲ့အမြင့်ပညာချက်တွေနားမလည်တဲ့အပေါ်မှာရယူလက်ခံလိုက်တယ်ပြီးတဲ့နောက်ပိုင်းမှာသိရှိရတဲ့ဒီလက်ဆောင်ကရယူခွင့်မရှိတဲ့လက်ဆောင်ဖြစ်တဲ့ဆိုပါကအဲ့လိုပုံစံမျိုးမှာဘာလို့တင်တယ်လဲဒါနဲ့ပတ်သက်ပြီးမွအင်းနလ်ဟူကမ်မှာတင်ပြထားပါဗျ။ အကယ်၍အဲ့လိုအခြေအနေမျိုးဆက်ရွသွားတယ်ဆိုပါကအဲ့ဒီပုံကိုဟာအဲ့ဒီလက်ဆောင်ကိုပြန်ပေးလို့ရတယ်အဲ့ဒီပုံကိုပြန်လဲ샤เฟ twist ရှိနိုင်တယ်ဆိုပါကအဲ့ဒီပုံကိုပြန်လဲ샤เฟပြန်ပေးလိုက်ရမှာဖြစ်ပါတယ်အကယ်၍ပြန်လဲ샤เฟပြီးမ twist နိုင်တော့ဘူးဆိုပါကအဲ့ဒီပုံကိုပေးထားတဲ့ဒီဟာဒီယာလက်ဆောင်ကိုရယူခြင်းမရှိဘဲတာဒနာတော်ပိုင်တဲ့ဘန္နာတော်တိုက်မှာဘေတုလ်မ ால் မှာ ထာရှိလာရမှာဖြစ်ပါတယ်ဆိုပြီးတင်ပြထားပါတယ်ဒုတိယပုံနာပါတင်ပြထားလဲဆိုတော့အကယ်၍အတင်ကိုလာရောက်ပြီးလက်ဆောင်ပေးတဲ့ပုဂ္ဂိုလ်ကအတင်ယာသူအနာမရခင်အလင်ကလေးကလက်ဆောင်ပေးလိပေးထရှိတဲ့ပုံစံတွေဖြစ်မယ်ဆိုပါကအဲ့ဒီလက်ဆောင်နဲ့ပတ်သက်ပြီးမိုအင်းနလ်ဟူကမ်မှာပါတင်ပြထားလဲဆိုတော့အကယ်၍အဲ့ဒီလက်ဆောင်ပေးသောပုဂ္ဂိုလ်ကိုကြည့်ရမှာဖြစ်ပါတယ်အကယ်၍အဲ့ဒီလက်ဆောင်ပေးသောပုဂ္ဂိုလ် ਨੇ ပတ်သက်ပြီး အမှုကေသာသံ damn, ုံတရားလက်ရှိဖြစ်ပေါ Frozen> ်နေတဲ့ဆိုပါကအဲ့ဒီပ꼴ရဲ့လက်ဆောင်ကိုလည်းမရယူတင်မှုဘာကြောင့်မရယူတင်လဲဆိုတော့ဖြစ်နိုင်တဲ့အဲ့ဒီပ꼴ရဲ့အမှုကေသာသံုံတရားရှိနေတဲ့အ textwidth အတင်ကိုလက်ဆောင်ပေးတာဖြစ်နိုင်တဲ့ဒီတော့ကြောင့်အဲ့လိုလက်ဆောင်မျိုးကိုလက်ခံရယူလိုက်ပြီးဆိုပါကဒီလက်ဆောင်ကရစ်ဖတ်ဖြစ်သွားနိုင်တဲ့ဘာကြောင့်လဲဆိုတော့အတင်ကမကျဘူဖြစ်သွားလိမ့်မယ် အရိပုဂ္ဂဝတ်တို့ဗတ်လိုက်ပြီးဆုံးဖြတ်ပေးဖို့အတွက်အဲ့ဒီပုံမှာလုံးဝရက်ဒီလက်ဆောင်ကိုရယူခြင်းလုံးဝမပိုင်ပါဘူးဆိုပြီးတင်ပြထားပါတယ်အကယ်၍တတိယပုံကငါကပါတင်ပြထားလဲဆိုတော့အကယ်၍အမြဲတစေလို့လက်ဆောင်ပေးလက်ပေးထားရှိတဲ့ပုဂ္ဂိုလ်တဦးတယောက်ကအကယ်၍လက်ဆောင်ပေးတယ်ဆိုပါကအရိပုဂ္ဂိုလ်ရဲ့နှပ်ပတ္တိကြည့်ရှုအောင်มาဖြစ်ပါတယ်အကယ်၍ အ <c oughs> ဲ့ဒီပုပ်ကုန်းပတ်တပြီးပြစ်မှုတစုံတရာမရှိဘူးဆိုပါကအဲ့ဒီပုပ်ကုန်းရဲ့လက်ဆောင်ကိုလက်ဆောင်ရယူဝင်ရှိပါတယ်ဒါပေမဲ့ရှီကန်းချက်တစ်ချက်ကပါလဲဆိုတော့အဲ့ဒီပုပ်ကုန်းပေးတဲ့လက်ဆောင်ကိုလက်ဆောင်ရအတိုင်းတာကိုကြည့်ရှုအောင်มาဖြစ်ပါတယ်အကယ်၍အဲ့ဒီပုပ်ကုန်းပေးတဲ့လက်ဆောင်ရအတိုင်းတာကညင်ပေးခဲ့လိရှိတဲ့အတိုင်းတာလောက်ပဲယာဒူအာနာရပြီးတဲ့နောက်လဲအကယ်၍ ပေးနေတယ်ဆိုပါကတော့မဟုတ်ပါကဒီရင်ပေးခဲ့တဲ့အတိုင်းတားလို့မဟုတ်ပဲအဲ့ဒီထက်ကို내ပြီးတော့ပေးတယ်ဆိုပါကအဲ့ဒီပုံစံနှစ်မျိုးစလုံးမှာဒီလက်ဆောင်ကိုရယူခွင့်ရှိပါတယ်။ဘာကြောင့်လဲဆိုတော့ပထမအခြေအနေပေးခဲ့ခြင်းကဒါကအထောက်အထားတစ်ခုပဲဖြစ်တယ်ဒီတစ်ခေါက်မှာလည်းရတုအာနာရသွားပြီးတဲ့နောက်ပေးနေတယ်ဆိုတာကပထမကဲ့သို့ပဲအစ်င့်ရဲ့မဟုတ်ဘတ်ကြော ချက်ကမှုတွေတိုးပွားလာစေဖို့အတွက်ပေးနေခြင်းဖြစ်တဲ့အထင်ရဲ့ဝေလာရက်ကြောင့်အထင်ရဲ့ရာဒူအာနာတေကြောင့်ပေးနေတာမဟုတ်ဘူးဒီအတွက်ကြောင့်ဒီလက်ဆောင်ကိုရယူဝင်ရှိပါရစေစရုံးတော့ပုံစံမှာတင်ပြလဲဆိုတော့အကဲရဲ့အမြဲတမ်းပေးလိပေးထားရှိသောပုံကုတ်တို့အူတေကြောင့်အကဲရဲ့လက်ဆောင်လာပေးမယ်အဲ့ဒီပုံကုတ်နဲ့ပတ်သက်ပြီးတော့လဲလက်ရှိအနေထားမှာပြည့်မှုတစုံတရာဘာမှရှိခြင်းမရှိမှုဆိုပါက အဒီပေါကူပေးနေတဲ့လက်ဆောင်ဟာပထမပေးခဲ့လို့ရှိတဲ့အတိုင်းတာထက်ကိုပိုနေတယ်ဆိုပါကအဲ့ဒီအပိုးကိုပြန်ပြီးတော့ပေးလိုက်ရမှာဖြစ်ပါတယ်လက်ခံရယူခွင့်မရှိပါဘူး။ဘာကြောင့်လဲဆိုတော့သူရဲ့ဒီအပိုးပေးခြင်းကဖြစ်နိုင်ခြင်းရှိတာကဘာလဲဆိုတော့အသိရဲ့ဝီလာယတ်ကြောင့်အသိရဲ့ယာဒူအာနာရရှိတော်တဲ့အတွကြောင့်ဒီယာဒူအာနာကိုအသုံးချပြီးအကျိုးမြတ်ထုတ်ဖို့အတွက်ဒီတစ်ခေါက်အပိုးပေးနေတာ ဖြစ်လေမဲ့ဒီတော့ကြောင့်ဒီအပေါကိုလုံးဝလက်လက်ခံရယုံွင့်မရှိဘူးပြန်ပြီးပြေးလိုက်ရမှာဖြစ်ပါတဲ့ဆိုပြီးတင်ပြထားပါတယ်။နံပါတ်5ပုံစံကဘာတင်ပြထားလဲဆိုတော့အကယ်၍လက်ဆောင်ပေးတဲ့ပုဂ္ဂိုလ်ကအစ်တင်ရွှေမျိုးတာချင်းတဲ့ကဖြစ်မယ်။နေကာပြုတ်ပန်းချင်းမရှိတော့အမျိုးသားတွတ်မို့အမျိုးသမီးတူဦးဦးအကယ်၍လက်ဆောင်ပေးတဲ့ဆူပါကအဲ့ဒီလက်ဆောင်ကိုယာရုအာနာယယရှိပြီးတဲ့နောက်လေအကယ် လက်ခံရယူမယ်ဆိုပါကလက်ခံရယူခွင့်ရှိပါတယ်။ဘာကြောင့်လက်ခံရယူခွင့်ရှိလဲဆိုတော့ဒီနေရာမှာဒီဟာတီးယာကလုံးဝရစ်ပတ်ဖြစ်သွားနိုင်ခြင်းမရှိဘူး။ဘာကြောင့်လဲဆိုတော့အ तें ရဲ့အ तें ကိုလာရောက်ပေးနေတဲ့ပုံကအ तें ရွှေမြူသားချင်းဖြစ်တဲ့ရွှေမြူသားချင်းဖြစ်တဲ့အပေါ်မှာမဟဗတ်ကြောင့်ပြေးနေတာချစ်ခင်မှုတွေတိုးပွားလာဖို့အတွက်ပေးနေတာဖြစ်တဲ့အ तें ကိုအ तें ရာဒူအာနာကို အထုံးချပြီးအကျိုးများထုတ်ဖို့ပြနေတာမဟုတ်ဘူးဆိုတာကိုသိရှိရပါတယ်ဒီတော့ကြောင့်အကယ်၍အတင်ရဲ့ရှေမြိုတာဂျင်တောဦးဂါအတင်ကိုလက်ဆောင်ပေးမယ်ဆိုပါကဟာဒီယာလက်ဆောင်ပေးမယ်ဆိုပါကယခုအနာယရှိပြသွားပြီးနောက်လည်းအဲ့ဒီလက်ဆောင်ကိုရယူမယ်ဆိုပါကရယူခွင့်ရှိပါတယ်ဆိုပြီးတင်ပြထားပါဗာဒါပေမဲ့နောက်ဆုံးမှာဆရာတခင်ကြီးကဗာတင်ပြလဲဆိုတော့ဝလအ်အ်ရဘူဖီဇာမနီနာအဒ်မုလ်ကူဘူလမုတလကာလရှိခ်ခ်ကာလာမှာတော့ အကဲအတဟားယာဒူအာနာရှိရောပို့ကောတူဥူးဖြစ်မဲ့အများအကျိုးတေပို့ဆောင်ရွက်နေတဲ့ပို့ကိုတူဥူးဖြစ်မဲ့တာဝန်ငါတူဥူးဖြစ်မဲ့တာဝန်ရှိသောပို့ကိုတူဥူးဖြစ်မဲ့ဆိုပါကလက်ရှိခေတ်ကာလမှာလက်ရှိခေတ်ကာလရဲ့အနေထားအယဘယ်လိုလက်ဆောင်မျိုးမှာလက်မခန္ဓာအကောင်းဆုံးပဲအမှန်ကန်ဆုံးပဲဆိုပြီးဆရာတခင်ကြီးကတင်ပြထားပါတယ်ကာမူကာမူဆူရ်ဖိခ်ဟမပုံစံလေးတစ်ခုတပ်ပြီးဗာတင်ပြထားလဲဆိုတော့ အကဲအတိတ်ထကူပိုးပြီးယာရုအာနာမြင်မာတဲ့ပုဂ္ဂိုလ်တူဦးကအတိတ်ကိုလက်ဆောင်ပေးမယ်ဟာတျာလက်ဆောင်ပေးမယ်ဆုဘာကအဲ့လိုလက်ဆောင်မျိုးရရုံဝင်ရှိပါတဲ့။ဘာကြောင့်လဲဆိုတော့ကိုဋ္ထကူယာရုအာနာမြင်မာတဲ့ပုဂ္ဂိုလ်အစင်တန်းမြင်မာတဲ့ပုဂ္ဂိုလ်တူဦးကလက်ဆောင်ပေးတဲ့ဆုနာကအတိတ်ရဲ့ယာရုအာနာကို ယာယူအ toString ဘယ်နည်းနဲ့မှမဖြစ်နိုင်ဘူး။ဘာကြောင့်လဲဆိုတော့ပေးတဲ့ပုံကအသင့်ထက်ကိုပိုပြီးတော့ယာရူအာနာကြီးမားနေတဲ့ပုံကိုဖြစ်တယ်။ဒီအတွက်ကြောင့်အဲ့ဒီပုံရဲ့လက်ဆောင်ကိုယာယူလက်ခံမယ်ဆိုပါကယာယူလက်ခံဝင်ရှိပါတယ်။ဆိုပြီးတင်ပြထားပါဗာ။အလောက်ရှိမဲ့ကျွန်တော်တို့အလုံကိုတင်ပြပါအချက်လက်များပေါ်မှာနားလည်းသဘောပေါက်နိုင်စွာပေတနာတော်မူပြီးအမလောက်နာဒီတော်ဖိက္ခာအာပေတနာတော်မူပါစေ။ဝအာခီရူဒအဝါနာအန်အလ်ဟမ်ဒူလ illah ရဗ္ဗီလအာလမီ။